မလ23ရက်နေ့ကမန္တလေးမြို့42တလန်းစိန်ပန်းရက်ထိုင်တဲ့ဘိတ်ပြက်ခတ်ဖြိုခွင်းမှုဖြစ်စဉ်မှာဖမ်းဆီးခံရသူ80နဲ့သေဆုံးသူ9ဦးရှိခဲ့တယ်လို့သိရပါတယ်။မလ23ရက်နေ့မနက်ပိုင်းကမန္တလေးမြို့မှာအထွေထွေတဘိတ်စစ်ကြောင်းစုရဲ့ဆန္ဒပြတဲ့နေရာဖြစ်တဲ့မဟာအောင်မြေမြို့နယ်42တလန်းစိန်ပန်းရက်ပြက်ခတ်ဖြိုခွင်းမှုကြောင့်ထိခိုက်ဒဏ်ရာရရှိသူ30ထက်မနည်းရှိခဲ့ပြီးအဆိုပါထိခိုက်ဒဏ်ရာရရှိသူတွေထဲမှာယဟန်တန်ဃာတော်တွေပါပါဝင်ခဲ့ပါတယ်။အဆိုပါပြက်ခတ်ဖြိုခွင်းမှုဖြစ်စဉ်အတွင်းကြား62ဦးမ9ဦးအဖမ်းခံခဲ့ရက80ဦးထက်မနည်းဖမ်းဆီးထိန်းသိမ်းခံခဲ့ရတယ်လို့သိရပါဗျ။အဆိုပါဖြစ်စဉ်မှာလက်တလုံးမြေပြင်သတင်းတွေအရသေဆုံးသူ9ဦးအထိရှိလာကြောင်းသိရပြီးကြီးစံထိမှန်ကဖမ်းဆီးခေါ်ဆောင်သွားသူတွေလည်းရှိကြောင်းစိန်ပန်းရက်ကမျက်မြင်တွေ့ရှိသူတွေကပြောပါရယ်။ပြက်ခတ်ဖြိုခွဲခံရပြီးတဲ့နောက်သေဆုံးခဲ့သူတွေရဲ့ဇာပနာကိုတော့ဒီကနေ့မလ14ရက်နေ့မိုးလဲပိုင်းမှာပြုလုပ်ခဲ့ပြီးသေဆုံးသူတွေအနက်ရုပ်အလောင်းပြန်လည်မရရှိတဲ့ဖြစ်စဉ်တချို့လည်းရှိနေတယ်လို့သိရပါရယ်။